မင်္ဂလာပါဒီကနေ့ရှင်မြိုင်သွားမယ်ကားနဲ့ဆိုင်ငယ်ကဘာတွေဖြစ်မလဲဆိုရင်918 Spyder ကားနဲ့အကောင်ဆုံးဆိုင်ငယ်ပြိုင်ပွဲတွေကိုကျင်းပနေတဲ့ Motogp မှာဝင်ရောက်ရှင်ပြိုင်နေတဲ့ KTM တင်းကနေပြီးတော့ထုတ်လုပ်တက်ဆင်ထားတဲ့ RC16 တို့ကိုရှင်ပြိုင်တဲ့အခါမှာဘလို့ရလဒ်တွေကိုထွက်ပေါ်မလဲဆိုတာကျွန်တော်လည်းအတူအဆုံးထိကြည့်လိုက်အောင် 918 Spyder. Oh yeah, and we're going to Okay,ဒါဆိုစမယ် Motogp bike. First of all, Okay 918 Spyder ကားဆိုရင်ကျွန်တော်ဒီ 4.6 liter VH engine ကြီးကိုအသုံးပြုထားတဲ့ကားတစ်စီးဖြစ်တယ်နော်ဒီကားရဲ့ horsepower ကဆိုရင်189 horsepower တိကိုရှိတယ် 187 brake horsepower. I think it's approximately 900 foot-pound torque. Okay ဒီကားရဲ့ကျွန်တော်ဒီဒါ newton meter ကဆိုရင်1280 newton meter တိကိုရှိတယ်ဒီကားဆိုရင်ကျွန်တော်တို့ horsepower တဲ့ newton meter ပို့ပြီးတော့ဒါများတယ်ပေါ့နော်ပြောရမယ်ဆိုရင်ဗျာကျွန်တော်တို့စထွက်ရခြင်း speed ပို့ပြီးကောင်းတယ်ပေါ့ဗျာ do you know the weight? I think it's around 1640 kilos. Oh, do you know ဒါသူ့ရဲ့လေးချိန် 1674, but close enough. How much are these when they came out? I believe they were 685. Okay, and how much did you? Oh my god ဒီကားရဲ့ဈေးနှုန်းကဒါမြင်တွေ့တဲ့အတိုင်းပေါ့နော်ယူရို1တန်းကျော်တောင်ရှိမှာနော် Okay, wow. And what do you reckon it's valued at now? I'd say probably 1.3 now. 1.35. No, so we better not crash it. No, definitely not. Anyway, shall we move on to the MotoGP bike? So I know the stats on that, or do you? Do you know the stats on that as well? I think so. Okay ဒါကကျွန်တော် Motogp KTM ဖေးဒီဆိုင်ငယ်ကဆိုရင်ဒါ horsepower က290ပဲရှိမယ်ဒီဆိုင်ငယ်ကပေါ့နော်ကျွန်တော်ဒါ V4 engine ပြီးတော့ကျွန်တော်ဒါ 1000cc ရှိတယ် Yeah, all in there, about 200 kilos. He's a tiny guy. It's Danny Petroza, MotoGP. He came second in the 2007, 2010 and 2012 championships, basically. ဒီဆိုင်ငယ်ကိုမောင်းနေမှာကျွန်တော်ဒါ rider ကတော့ဒါ Danny Petroza ဖြစ်တယ်ပေါ့နော်သူကဆိုရင်ကျွန်တော်ဒီ Motogp မှာ champion 3ချိန်ဖြစ်တာပေါ့နော်ကျွန်တော်ဒီ2009ရယ်2010ရယ်နောက်ပြီးကျွန်တော်ဒီ2012ပေါ့နော်3ချိန်တီတီဒါ champion ဖြစ်ထားတဲ့ champion တယောက်ဖြစ်တယ်ပေါ့နော် He's the best rider to never win a championship, mainly because of bad luck. Anyway, I'm hoping you're going to have some bad luck today, Danny, because I really want to beat you in this car. Well, I think Okay ဒါဆိုရင်ဆက်ပြီးတော့ဒီကားနဲ့ဆိုင်ငယ်ကျွန်တော် အေဇောတန်ကိုကျွန်တော်ကြည့်လိုက်အောင် What's နော် going to happen? the car looks stunning, so I'm not so sure what is going to happen. I try my best and Yeah, there we go. Running rev higher? No. No. Soft limiter. What? Really? Try pulling up on both pedals together. Now do it. No? I don't mean to be rude, but that's a bit crap, isn't it? Great from our end, Danny. So let's have a listen to your MotoGP. ဝေးဒါတော့ဒါဆိုင်ငယ်အေဇောအတန်ပေါ့နော် Yeah, his bike sounds better than this. It does. Quite a bit better. Well, it doesn't, but you know what I mean. Let's do this. Let's race. Okay ဒါဆိုကျွန်တော်ဒီပထမဦးဆုံး round number 1ကိုကျွန်တော်ကြည့်လိုက်အောင်နော်တော်တော်စိတ်ဝင်စားဖို့ကောင်းတယ်ဗျဒါဆိုတစ်ဖက်ကလည်းဆိုင်ငယ်ဆိုပေမဲ့မောင်းမဲ့လူကဗျာကျွန်တော်ဒီ champion 3ချိန်အောင်ရထားတဲ့တော့က rider ကြီးဗျာသိရမလားဆိုင်ငယ်ဆိုပေမဲ့တစ်ဖက်ကလည်းတော့ကဗျာယူရိုငွေတော့က million နဲ့ရှိပြီးတော့1 million အကျော်အောင်ဒါပေးရတဲ့ကားတစ်စီးပေါ့နော်ဆိုတော့ကျွန်တော်တော်တော်စိတ်ဝင်စားနေပြီဒါဆိုရင်ဒီကိုကျွန်တော်တို့ကြည့်လိုက်အောင်နော် Great start! Come on! Come on! Okay. Oh, ကျန်နိုင်ငံကြော်တက်သွားကျန် Oh my God! လုံးဝတော့စီရလုံးဝကျွတ်စီ Do you know what as well? He took the piss then because ဒီ he... တိုင်းပဲညိုတယ်နော်လုံးဝဆိုင်ငယ်လုံးဝအပြတ်သက်ကြီးကိုလုံးဝကွာတယ် That's humiliating. That was a good start actually. အစားထွက်တာလည်းကောင်းတယ်ဗျာဒီမနေ့စီးဆုံးဒါပေမဲ့ဆိုင်ငယ်တော့မနိုင်ဘူး Off the line, but it was neck like. All right Okay နောက်တစ်ချိန်စားကြည့်အောင်နော် Oh, nice start! Come on, it's wheeling. Oh ကောင်းထောင်နေရတယ် He's still wheeling. ရအောင်လုံးဝမနိုင်ဘူး He's backed out again. Okay ဒီတစ်ချိန်လည်းကျွန်တော်ဆိုင်ငယ်ကပထမဆုံးပန်းဝင်သွားတယ်ပေါ့နော် Okay နောက်တစ်ချိန်ကျွန်တော်ပြန်ကြည့်မယ် ဒီကောင်နဲ့စားထွက်မှာဆိုင်ငယ်ကြံခဲ့ပါတော့ကြော်သွားပြီ Oh my god Oh my God. ညာပေါ့နော်နောက်ဆုံးတော့လေဒါဆိုင်ငယ်ပဲကြော်တက်သွားပါတော့ကောင်း He did us.
ဟိုမှာ short တွက်လို့မရအောင်နော် Spin? And you still won. I don't know. But I thought I lost it this time. no, no, ဩ no. စားထိုးတဲ့အချိန်မှာဘာဖြစ်လို့ဒါနောက်မှ Look ကြံ this ခဲ့တယ် line. ဆိုတော့ပြောပြနေ Look နော် this line until where it goes. ပြောရမယ်ဆိုရင်ဒါလုံးဝဘယ်လိုပြောမလဲစားထိုးတဲ့အချိန်မှာဒါကျွန်တော်တို့ဒါပြောရမယ်ဆိုရင်တာယာလုံးဝ It's all the way up here. speed တစ်ခုနဲ့ပေါ့နော်လုံးဝရက်တဲ့ခါမှာနောက်မှသူအရာကြံခဲ့ရပေါ့နော် Well, the Đại mẹ tụi KTM Duyên won, á, tụi completing cao the standing mì hoài quarter đấy, nó mile biết tụi in này hoài của nó. 9.5 seconds, despite the fact that Danny was spinning his wheel all the way up the track. The Porsche, meanwhile, finished in. Okay ဒီခါမှာဒါကျွန်တော်ဒါ rolling race ပေါ့နော် rolling race ကိုမှသူကဒါကားကလည်းဒါဟိုဘယ်လိုပြောမလဲကားကလည်းကျွန်တော်ဒီက touch gear ရယ်ဆိုင်ကလည်း touch gear ပေါ့နော်နှစ်စီးစလုံး gear နံပါတ်3မှာထည့်ထားပြီးတော့ကျွန်တော်ဒါ rolling race ဒါကျွန်တော်မောင်းမယ်ပေါ့နော်ဖေးဒါဆိုကျွန်တော်ကြည့်လိုက်အောင်ဘယ်သူကနိုင်မလဲပေါ့နော်ဒါ rolling race ဆိုတော့ဒါကျွန်တော်ညီကိုပြောရရင်တော့သူကဒါ speed တစ်ခုနဲ့သတ်မှတ်ထားတဲ့ပေါ့ speed တစ်ခုသတ်မှတ်ထားတဲ့တူညီတဲ့ speed တစ်ခုနဲ့မောင်းနေရယ်မောင်းနေနဲ့သူ timing ခေါ်ပြီးတော့ဗာဖြစ်လဲဆက်ပြီးတော့မောင်းတာကိုပြောရပါတော့နော်ဒါဆိုကျွန်တော်တို့ကြည့်လိုက်အောင်နော် That bike in third gear, but because of how his gears are stacked, that's not ideal for him. Ha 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 ha. Anyway, let's do it. Here we go, he's in third. 3, 2, 1, go Tony! no မရဘူးနော်လုံးဝဆိုင်ကလုံးဝရှင်းမရဘူးဒါပို့ပြီးဆိုးရနော်ဒါပို့ပြီးဆိုးရနော်ဆိုင်ကလုံးဝပြတ်တက်ကြတာလုံးဝစပါရနော်ဒီတော့လည်းပန်းဝင်မလားက Maybe we make him go in โอเค fifth. ဒီကနောက်ပြန်ရတာ So, ဒီက5ချက်နော်ဂီယာ5ချက်ဆိုတာကကားမဟုတ်ဘူးဆိုင်ကပေါ့နော်ဆိုင်ကဂီယာ5ချက်ထိုးခိုင်းထားတယ် speed တစ်ခုနဲ့မောင်းခိုင်းထားတယ်ကားကတော့ဂီယာ3ချက်ကနေစမှာပေါ့နော်โอเคဒါဆိုကြည့်လိုက်အောင် Here we go. 3, 2, 1, go Tony! โอเคတော့အတူတူပဲဖြစ်နေရမရဘူးတော့ဆိုင်ကပဲတာနော် Keep going. ကား Watch out, ကို birds. ဗျာဂီယာနံပါတ်3ထိပေးထားတယ်ဆိုင်ကရောဂီယာနံပါတ်5နဲ့စားဆိုတော့ Look at that go. ပြတ်တက်ပြီပေါ့နော်လုံးဝပြတ်တက်ပြီပဲโอ้ဒီကတော့ဂီယာလုံးဝစစ်ဒီခေါက်ကကျွန်တော်ဒါကားကတော့ပုံမှန်တွန်းနေကြဂီယာနံပါတ်3ပဲနော်ဆိုင်ကယ်တော့ဂီယာ6ချက်ဂီယာ6ချက်ဆိုတော့ဗျာနောက်ဆုံးဂီယာဗျာပြန်နောက်ဆုံးဂီယာအသေးဗျာနောက်ဆုံးဂီယာအသေးဖြစ်တယ်ဒါကို तू ကspeed တစ်ခုထိမောင်းခိုင်းထားပြီးတော့ rolling race လုပ်မှာပေါ့နော် Okay ဒါဆိုကြည့်လိုက်အောင် Not quite 50, more like 40. He won't know, he'll still think we're doing we'll do it in 40. We'll do it in 40. And he'll be in 6, so he'll be like bang, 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 bang. Yeah. If we don't win this time, what I'm going to do next time is I'll have a stick and I'll put it through his front spokes. And then we might win that. It probably still beats us. So Danny, ကဲဒီကနိုင်မလားဆိုစောင့်ကြည့်လိုက်အောင် 6, us, whatever. Okay. So we'll do 40 then. 3, 2, 1, go! โอ้ဆိုင်ကကြံခဲ့ကြံခဲမှာပဲဂီယာနံပါတ်6ဆိုကြံခဲမှာโอ้လိုက်လာပြီ Come on, here comes our one, he's coming now! ပြီးတော့မယ်ပြီးသွားပြီဩနောက်ဆုံးလည်းကြော်သွားတယ်ကြံတော့ဆိုင်ကရေတော့ပန်းဝင်သွားတာဆိုင်ကရေတော့ပန်းဝင်လုံးဝကျွတ်စင်ရ Finally, we got there. Us in second from 40. Almost beat a MotoGP bike when it's just like almost stalling out in 6th. Go us! Yay! that was really good. And I lied a little bit as well because we stayed in second gear and I dropped the speed to 40 miles an hour. I was like, come on. လုံးဝမနိုင်ဘူးဗျာသိရမလားအစားဆုံးသူတို့ဂီယာနံပါတ်3နဲ့စပြီးတော့သူတို့ပြန်ကြတယ်မနိုင်ဘူးနောက်ပြီးတော့ကားဂီယာနံပါတ်3ဒါပေမဲ့ဆိုင်ကရောဂီယာနံပါတ်5နဲ့စပြီးထွက်ခိုင်းတယ်မနိုင်ဘူးနောက်ပြီးတော့ကားလည်းဂီယာနံပါတ်3ပဲဆိုင်ကရောနောက်ဆုံးဂီယာဗျာဂီယာအသေးဆုံးနံပါတ်6ကိုထည့်ပြီးမောင်းခိုင်းတယ်ဒါလည်းမနိုင်ဘူးပေါ့နော် That's it. Here comes the ဝေး line, ဒါနောက် Tony. ဆုံး Get ready. ဘရိတ်တက် Stop. ကဲသူနိုင်မယ်ဆိုတာစောင့်ကြည့်တယ် No, Wait, come on, stop. Yes. Oh. I don't think he's happy with that. He's just carried on riding. He Get wants down, another down, go. down, Okay, let's go. Here comes. ကျတော့နောက်ပြီးတော့ထောင်းလို့ပါကြာ Oh, that was so close. Do you know what? That was so impressive. I thought you were going to beat us because you almost had it, but then it started to lock up. Okay ပါဒါဆိုရင်တော့ဒီဗီဒီယိုကဒီလောက်ပါပဲ